So
上天为佛的家路边路西道单个路西面对我感动心一列当一家的内容我们肩膀的肩膀是眼中啊我的西是眼中啊不得第二种大家家的还有大家今天就是说我的西高级的啦肩膀也高级的啦啊肩膀的我的西高级的因为我的苦一样来说的我怎么是讲三比比较大为花了来较大四拉比较大也为花了来较大苦了来较大那天的腰把你摔开你看他来较大第二来较大那我就快点不一定的那个人家是要不要来的但是给你们也是把他们看到较大哎，看到哪号一样的数额都发呗。哎，看到哪号一样的数额都发出来，比如，哎，看到哪号嘛，就这样子的在那里背后发。是半山羊的发了。比如看到羊那里，不管没管哪里数额，都发一发了，比如，老板的发了，高大的发了，毛大的发了。现在新的班，现在他的班，我拿过来的班来，明天班来，我先办三样。你若看到我看到的厉害，那些人家的事业就要得病呀。啊，对于其他的说呢，心不顺了，脸不顺了，哪里能搞了？那有人有人看到不一样事业了就办了，要个跟牛牛和跟牛儿看上下，他把旧事都看吧，要哪些旧事的。大家呢，看看也是啦，新鲜的。那里新鲜度的，没盐没调料，没点香料就了。但可以嘛，可以把那个看了都怕。看到阿婆也拿的是那个新鲜的，就是看到我们说干的有个新鲜的，不要怕，就是找到便宜的新鲜的。够了，我们家便宜的新鲜的，啊，够大米了，我们家全部没水亲戚，我们家全部。不是你跟我们今天我们家庭让他新鲜了带有新鲜的娘们的单个地方被修法的看到看到妈妈我要的是我的新鲜的新鲜的话给我来打都可以看见的我要说给我来打都可以看见的都怕是不够美的如果我们新鲜了看到我要新的米地的话别的话没有说给我来打都可以看到的阿拉嘛，都讲新工业人个，阿拉讲嘛，都讲的娘们咯，也是不老老带卷咯。看那我们说开的有个没有个，很多人希望我们为了嘛，打工嘛有。啊，什么说开的有个哩，阿拉有不老打工嘛有，就是不勒几那个呀，不勒几米单嘛吧，拿拿不要多哇，拿拿不老个多哇。Nana Bia Dova, Nana Rava Dova, Bia Bore, Bia Nubu, Yoga Yala Nubu, Borega, Yipa Yanio, and I put a dream of singing Yanio. Yanni Bore, Nana Bia Dova, Nana Yoga, Nana Rava Dova. Any Bia, Kapo Yanoga, Baloba, Prekiano, Yokita, Puzo Java, Tintin Java, Chusa Matu Java, so your passion and Taikun.在跟他聊，而且爱人的家里有那个方便家呢，地域家呢，南疆家呢，粤北家呢，就是了，啊，就是了哦。也是那些家家的，隔离的要死掉哦，拉拉的也要死嘛。爱隔离的拉拉的要，别别别这样来吧。也是是有要来来搞，也是要单干的哟。爱隔离的对。Pada kia lebih kakan, air kiri itu mana dia mata, mana lewat dia yang tengah dia wangnya, pada kia khususnya, pada ye time pada kia khususnya, air pada ye khususnya dia nak dia air kiri di jamah yang kambar, tesis dia, ada
ဘိဝရဏတိလေသနိစ္စံဟောတာအစာဟိနောသတ္တဝဓမ္မဝတ္တန္တိအာယုဝနောဒုက္ခံလံသတ္တဝဓမ္မဝတ္တန္တိအာယုဝနောဒုက္ခံလံအာယုတက်စီရဲ့ဝနာအစင်းမစီရဲ့ဒုက္ခကိုစိတ်နှပါချမ်းသာစီရဲ့နောက်ဘလခွန်အားကောင်းစီရဲ့ဘယ်အမှုပြုမှာတော့အဘိဝရဏတိလေသနိစ္စံဟောတာအစာဟိနောမိမိတဲ့အရေကားဖြင့်ကြီးရတဲ့ဒီလေတိလသမားဤပညာအားဖြင့်မြင့်မြတ်တဲ့ပုဂ္ဂိုလ်များကိုအတေရကြီးရသူယုံတည်ထက်တဲ့သူယုံတည်တိလသမားဤပညာအားဖြင့်ကြီးမြတ်တဲ့ပုဂ္ဂိုလ်များကိုယုံတည်ပေးရင်ကြီးညိုရင်လေးစားရင်အဲ့ဒီအကျိုးလေးပါရပါတယ်အာယုဝန္နောဒုက္ခံလည်းအဲ့ဒီလေးဒီလေပညာများကိုနာချာကြီးရတော့အသက်ရှိသွားတော့အဲ့တော့အကြောင်းပြပြီးတော့အဲ့ဒီကလေးရဲ့နာမည်လဲအာယုဝတ္တနာဆိုပြီးအမည်ပေးသွားတယ်။အာယုဝတ္တနာအသက်ရှင်သူအသက်ရှင်တော်သူ။အကြောင်းတော့ဘုရားရှင်ရဲ့ထက်ခါကလည်းဒီလိုနာနာဘိယနာနာရောကပြင်ပမေးရန်လျော်ပြီးပြီးရွယ်ခန္ဓာကိုအတွင်းမှရှိနေပြီးရန်လျော်ကြုံချက်ခဲ့ကြတာ။အဲ့ဒီလိုကြုံချက်ခဲ့တာဘယ်တော့တောင်းခဲ့တော့ခန္ဓာကိုယ်မှာဆွဲကပ်လာတဲ့ယောဂမျိုးကိုတက်တော်ရရာဆေးဝါးများစားသောင်းပြီးတော့ပြီးဝဲပြီးတော့ပြင်းစီနောက်စိတ်မှာဆွဲကြိုင်လဲယောဂါလေးကိုမျက်စိနဲ့မမြင်နိုင်တဲ့ဟောနံလောကပုဂ္ဂိုလ်လေးဝိညာဉ်လောကဘေးရန်မျိုးတားဆီးဖို့ရပါမယ်တားဆီးပြီးတော့ပရိပယာနဲ့တားဆီးပြီးတယ်ဒါကြောင့်မလို့ဦးဇင်းကကြိုးရှိတယ်ဒါပရိပယာအကျိုးရှိဖို့ရတယ်ဘလို့အင်္ဂါမျိုးတွေပြည့်စုံဖို့လိုကတ်တော့ပရိပယာနာချာသူကြီးပရိပယာတော့ယုံကြည်သက်ဝင်မှုရှိရတယ်အနောက်ကဘာလို့လဲဆိုရင်တော့မိစ္ဆာတိတ်ကြီးမဟုတ်ပါဘူးတော့အယူလဲမှပေါက်ပြန်နေတဲ့ပုဂ္ဂိုလ်မျိုးမဟုတ်ပါဘူးနောက်ကဘာလို့ဆိုရင်တော့ကံငါးပါးကိုပြင်ပထားတဲ့ပုဂ္ဂိုလ်မဟုတ်ပါဘူးအစ္ဆာနန္ဒရိယကံဒေနာသမ္မာမိပဆရာမိပအဲ့ဒီငါးပါးကိုကျူးလွန်ထားတဲ့ပုဂ္ဂိုလ်မဟုတ်ရင်ဦးဇင်းတို့ဒီတရားတော်အကျိုးပရိတရားတော်အကျိုးရရှိတယ်။ဘာကိစ္စလို့ပေါ်လာလဲရရှိနေကြတာလဲ။ဘယ်လိုဒီကံနာမလေးပေါ်လာလဲရရှိတာလဲ။ဒီပရိတရားတွေကိုရောက်ပတ်တဲ့အတိုင်းပဲသူ့အပြင်မှာအာဖြစ်အမိပေးရတာပါလားဆိုတော့ကုသိုလ်လည်းပေါ့။အကျမ်းမှာလည်းကုသိုလ်ပဲ။တရားတွေနာမင်းရတယ်လည်းကုသိုလ်ပဲ။ဘေးရန်နေတွေ့ရဲဆူဆူဝိုင်းဖြစ်တော့ဘာရက်ကဲတင်လိုက်တာကုသိုလ်ပဲကဲတင်လိုက်တာကိုယ်တော့မမြင်ကြတော့တာမသိရတော့ဘုရားကဦးဇင်းတို့အကျိုးရှိတယ်ပရိပယာတော့ရောက်ပါချင်းနိုင်ချင်းသိရင်ချင်းအကျိုးရှိတယ်ကျမ်းပါစေကျမ်းပါတယ်ကုသိုလ်ရဲ့အကျိုးတစ်ခုပဲဒါကြောင့်မလို့ပရိပယာတော့ရောက်ပါချင်းနိုင်ချင်းသိအကျိုးရှိတယ်ဒါကြောင့်မလေးရှားနိုင်ငံမှာကျမ်းပါတယ်နိုင်ကပါကြီးဆံလီချိုးနောက်ကျမ်းပါတယ်ချိုးပင်ရောက်ဆုံးပြန်တော့ဒီဒါဒီအကျိုးကိုရရှိကြမှာပဲအပြားစီကြားပါလိမ့်မည်ဒါကြောင့်မလို့ဒီလိုတကာကောင်များတည်လည်းပဲဒီအကျိုးကိုရရှိကြမှာပဲလေးလေးစားစားယုံယုံကြည်ကြည်နဲ့ပြည့်ပြားများကိုနိုင်ကြရအောင် So this time to check ပရိဒတ်တော် especially မေတ္တာစတ္တံဝဇင်္ဂစတ္တ In order to recover from illness, in order to be swing and peaceful for Maran Chanli Cho and for Maran Chokeyo, I hope you are listening to ပရိဒတ်တော် respectfully, we are very happy to chant Preta Dhamma. Tangaro Sintumya Dabya, Kila Na, Majama Dari, Daya Kamahi, Chani Cho, Choke Yop, Tula Namu, Kana Bunai Swaka Neta, Yoga Bia, Yop Tien Bazi Jinjo Ma, Chanyan Tata, Nenai Bazi Jinjo Ma, Miro Daga Ni, ဝိရဒံကရာရှင်မြတ်များကနေပြီးတော့မေတ္တာတရားရှေ့ထားပြီးတော့ချီးမြှင့်နေကြမေတ္တာတော့ဘုဇင်ကတော့တရားကောင်းတော့တရားကောင်းတော့တန်ခါကောင်းတော့နဲ့တော့ပရိတရားတော်များကိုချီး
Preta Dhamma, we chant Preta Dhamma together with monks and novices. Thanks to Preta Dhamma, may you recover from illness. By the power of Preta Dhamma, may you be healthy, may you be strength, may you be peaceful, and because of Metta Sutta, may you be free from any dangers. Thanks to Vajjanga Sutta, may you be healthy, may you restore to hell. Eventually, may you attain Nirvana. Yeah.
Hello.
ရှင်လန်းပါစေကိုယ်စိတ်နှဖျားချမ်းမာချမ်းသာရှင်လန်းကြပါစေရေလူအီလူပန်းလူလန်းပါစေခလျာသမီးသားစီပွားရေလေတို့ပါစေจะบ่สิ